မင်္ဂလာပါရှင်အော်တိုဘားလ28ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းဝင်ရရှိထားတဲ့ဂျိုရူးနိုင်ငံကြီးမယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတရင်တန်းတန်းဖြစ်ထွန်းနေပြီးတော့တံမင်္ဂလာပင်လယ်ရောမှာတော့တရင်နေငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်ခမန်းချက်ကတော့မြန်မာကန်ရန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာလှိုင်းနေငယ်နဲ့လှိုင်းတန်းတန်းရှိနေပါတယ်လှိုင်းမြင့်နေရာတော့လီးပင်ရနဲ့ခုနပင်လောက်မြင့်တက်နေပါတယ်ရှင်မွေရတော်နိုင်မှုခံမဲ့ချက်တွေကတော့တနင်္သာရီတိုင်းမှာနေရအနှံ့ပြ၊ကင်းပြည်နယ်၊မွန်ပြည်နယ်တို့မှာနေရကျဲ၊စကိုင်းတိုင်းထပ်ပိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်တို့မှာနေရကွက်ကြားမိုးထစ်ဆောင်လာနိုင်ပါတယ်။ကျန်ပြည်နယ်နဲ့တိုင်းတွေမှာတော့တရင်တန်းတန်းဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့မကွေတိုင်းမှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းတိုင်းမျိုးရှိရဲမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါရဲ့ရှင်။